မြန်မာနိုင်ငံနဲ့ neoliberalism ကြောင့်ပါရဂူဘွဲအတွက်သူတည်တနာလုံနေတဲ့ဦးထွန်းမြင့်ကရန်ကုန်နိုင်ငံရေးသိပ္ပံကျောင်းမှာဒီဇင်ဘာ18ရက်နေ့က neoliberal အကြောင်းဟောပြောပို့ချခဲ့ပါတယ်။ဈေးကွက်စီးပွားရေးစနစ်ရဲ့ပြုမှုကျင့်ကြံပုံနဲ့စီးမြင်စည်းကမ်းတွေကိုလိုက်နာတဲ့လူ့အဖွဲ့အစည်းဖြစ်အောင်လုပ်တာဟာ neoliberal ဖြစ်ပြီးလူအချင်းချင်းလူလိုဆက်ဆံကလွတ်လပ်စွာပြောဆိုနိုင်တဲ့စနစ်ကသာ တိုင်းပြည်အတွက်အကောင်းကျိုးဖြစ်တယ်လို့ဆိုပါတယ်။ဈေးကွက်ဈေးပွားရေးကိုမူတည်ပြီးတော့လူတော်ကိုခံနေတဲ့စနစ်ရောမို့ဒီဈေးကွက်ဈေးပွားရေးစနစ်ကလူသားတွေရဲ့ဟိုကဘိုးဒီချင်းချိုးခွေရံကြလက်ချလိုက်တဲ့လက်နဲ့ချလိုက်တဲ့ပြောလို့ရှိရင်အောက်ကိုဈေးကွက်ဈေးပွားရေးစနစ်ရဲ့အောက်ကိုဝင်ပြီးတော့ဈေးကွက်ဈေးပွားရေးစနစ်ရဲ့စီးပင်းစည်းကမ်းတွေအရာ ဒီကိစ္စကိုလည်းစနေရစီးပင်းစည်းကမ်းတွေအရာဒီကိစ္စကိုလည်းမျိုးလိုပဲစဉ်းစားကြရအောင်။အဲ့တော့ရှေ့ပြီးတော့ပြောလို့ရှိရင်ညိုလီဘယ်လစ်ရဲ့ဒီအင်ဒီဗီဂျူအယ်ဆိုတဲ့တူတူရောက်ရှင်းစီရဲ့လွတ်လပ်မှုအားပေးတာကိုမှတ်နေ။ဒါနဲ့သူအားပေးပုံကဘယ်လိုနည်းနဲ့အားပေးတယ်ဆိုလို့ရှိရင်ဒီတူတူရောက်ချင်းဟာဆုံးဖြတ်ချက်တွေလက်တင်တူဝါလူပေါ်တဲ့ဆုံးဖြတ်ချက်တွေချမှတ်ဆိုလို့ရ
ို့ချိုးအတွက်ပူဇော်ပေးပြီးတော့ဆုံးဖြတ်ချက်ချတဲ့ဘောဓဝါဝရှိတဲ့လူတွေဆိုတဲ့အယူဆနဲ့ပွားတဲ့ဒီဘောစီဝင်စီဖြစ်တဲ့ဝဲဒါဟာအခြေတိုင်းဒီအမြင်နဲ့ကြည့်မယ်ဆိုရှင်တော့ဘောမြမာရဲ့အမြင်နဲ့ယဉ်ကျေးမှုနဲ့ကြည့်မယ်ဆိုရှင်တော့အောင်ဝင်ကြဖြစ်ပါလားဆိုတဲ့မျိုးမေးစီတယ်အဲ့တော့ဒီလိုမျိုးရအဓိပ္ပာယ်ရှင်းလို့ဆိုတာဈေးကွက်စီပေါ်ရစနစ်ရဲ့ပြုမူကျင့်ကြံမှုစီမင်းစီးပွားမှုလိုက်လာတဲ့လူအောင်ဖြစ်အောင်လုပ်တဲ့စနစ်ကိုဒီလိုတော်တော်စီမံလုပ်လို့ရတိုင်းမြန်မာနယ်စပ်တခြားကျောင်းသားတက်မတော်ရဲ့စစ်တီတယောက်အဖြစ်နှစ်နှစ်လောက်ဖြတ်သန်းခဲ့ပြီးနောက်ပိုင်းဦးထွန်းမြင့်ဟာအမေရိကန်ပြည်ထောင်စုအင်ဒီယားနာပြည်နယ်တက္ကသိုလ်မှာနိုင်ငံရေးသိပ်ပံဘွဲ့နဲ့အရှိအာရှဆိုင်ရာပညာရေးဘွဲ့တွေရရှိခဲ့ပြီးဥပဒေနဲ့လူမှုရေးသိပ်ပံဘွဲ့လွန်ဒီဂရီတွေကိုလည်းရရှိခဲ့သူဖြစ်ပါတယ်။သူဟာလက်ရှိမှာမြန်မာပညာရှင်တွေနဲ့စုစည်းထားတဲ့ Technical Advisory Network of Burma TAN မှာလည်းကိုဒီနေတာအဖြစ်တာဝန်ထမ်းဆောင်နေပြီးမြမပြည်ပြန်လဲတိဆောက်ရေးကာလကြုံတွေ့ရမယ့်စင်ခုံမှုတွေကိုလည်းသူတေသနာစာတန်းတစ်စောင်ရေးသားနေတယ်လို့ဆိုပါတယ်